တရုတ်မြန်မာဆက်ဆံရေးပုံမကောင်းမလာဖို့လိုအပ်တယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့မိုးမြင့်စင်ကပေးပို့ထားတာပါ။တရုတ်မြန်မာနှစ်နိုင်ငံဟာအိမ်နီးချင်းကောင်းမိတ်ဆွေကောင်းတွေဖြစ်တာကြောင့်တရုတ်နိုင်ငံနဲ့နောက်ထပ်ပူးပေါင်းဆောင်ရွက်ရေးလုပ်ဖို့ပြည်ထောင်စုမြန်မာနိုင်ငံရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကနေပြည်တော်မှာတရုတ်မီဒီယာနဲ့တွေ့ဆုံနေချိန်မှာဒေါအောင်ဆန်းစုကြည်ကအခုလိုမှတ်ချက်ပေးလိုက်တာပါနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဟာအရင်ဆုံးလူ100ကျော်သေဆုံးခဲ့ပြီးလူ3000လောက်အိုးအိမ်ဆွန့်နေရပ်ဆွန့်ထွက်ပြေးတိမ်းရှောင်ခဲ့ရတဲ့ရခိုင်ပြည်နယ်အရေးကိုရှင်းလင်းပြောဆိုပြီးတော့အစိုးရဟာအရက်သားတွေကိုတေချာကာကွယ်စောင့်ရှောက်နိုင်ဖို့လှုံ့ဆော်မှာပါလို့ပြောပါတယ် Curbing violence of course is အကြမ်းဖက်မှုကိုထိန်းချုပ်ဟတ်တာဖို့ကအစိုးရရဲ့တာဝန်ဝတ္တရားပါအကြမ်းဖက်မှုကိုထိန်းချုပ်နေတဲ့အချိန်မှာပဲကျမတို့ဟာအပြစ်မဲ့တဲ့ပြည်သူတွေမထိခိုက်မနာကျင်ရအောင်တေချာလုပ်ပေးရမှာပါဒါဟာမတော်မဆထိခိုက်ဆုံးရှုံးရတာမျိုးမဟုတ်ပါဘူးတရုတ်အစိုးရနိုင်ငံသားရေးဝန်ကြီးဝန်ကြီးကတော့မြန်မာအစိုးရရဲ့ရခိုင်ပြည်နယ်တည်ငြိမ်အေးချမ်းရေးအတွက်လှုံ့ဆော်နေမှုအပေါ်နားလည်ပြီးထောက်ခံတယ်လို့ပြောဆိုထားပါတယ်။ဒါအပြင်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးလာတဲ့ဒုက္ခသည်တွေအတွက်အကူအညီအထောက်အပံ့တွေပေးသွားမယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်။ဒေါအောင်ဆန်းစုကြည်ကတော့တရုတ်နဲ့မြန်မာနှစ်နိုင်ငံဟာလက်တလောနှစ်တွေမှာနယ်ပယ်အသီးသီးကိုဖြန့်ကျက်ပြီးအပြန်အလှန်ဖလှယ်ခြင်းနဲ့ပူးပေါင်းဆောင်ရွက်ခြင်းတွေနဲ့အတူကောင်းမွန်တဲ့ဆက်ဆံရေးကိုထိန်းသိမ်းထားကြပါတယ်လို့လည်းပြောသွားပါတယ်We need to be friends. ကျမတို့ဟာအိနီးချင်းတွေလိုမိတ်ဆွေတွေဖြစ်ဖို့လိုအပ်တယ်။ကျမခဏခဏပြောနေသလိုအိနီးချင်းတွေဆိုတာတယောက်နဲ့တယောက်ခက်ခွက်ခွာနေလို့မရပါဘူး။ဒါကလမ်းထဲမှာရှိတဲ့အိနီးချင်းတွေလိုမတူဘူး။ရှင်တို့တခြားအိမ်ကလူတွေလိုတီးမခံနိုင်စရာလုပ်နေတာသိရင်ရေရှည်မှာအခြားအိမ်တွေကိုရှင်တို့ပြောင်းသွားလို့ရတယ်လေ။ဒါပေမဲ့ကျမတို့ကဒါမျိုးလုပ်လို့မရဘူး။ကျမတို့နိုင်ငံတွေဟာတနိုင်ငံရင်းနဲ့တနိုင်ငံဘေးမှာအများအားရှိနေတာလေ။ဒါကြောင့်ကျမတို့ဟာစစ်မှန်ပြီးခိုင်မာတည်တဲ့နဲ့ဆက်ဆံရေးကိုတည်ဆောက်ဖို့တိတ်ကိုရေးကြည့်ပါရစေ။မြန်မာနိုင်ငံဟာ BRI ပနာမခြေလှမ်းလို့ခေါ်တဲ့အာရှပိုးလက်မစီမံကိန်းလမ်းကြောင်းတစ်လျှောက်မှာရှိတဲ့အရေးကြီးနိုင်ငံတွေထဲကတနိုင်ငံအနေနဲ့တက်ကြွစွာပါဝင်ဖို့ဆန္ဒပြင်းပြနေပြီးအဲ့ဒီမူပေါင်းကိုအပြည့်အဝအားပေးထောက်ခံပါတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာငြိမ်းချမ်းရေးဟာပြည်ရင်းမှာအောင်မြင်မှုတွေဖြစ်ထွန်းဖို့အတွက်အဓိကကျပြီးတရုတ်နိုင်ငံနဲ့ထိကပ်နီးစပ်နေတဲ့နယ်မြေတွေမှာငြိမ်းချမ်းရေးကိုတကယ်ပဲလိုအပ်ပါတယ်လို့လည်းပြောသွားပါတယ်။ကျမမိုးမြင့်စင်ပါရှင်။